Amazon Gonzen Bo Ayong E Mianetia Mianetia Miaga Mianetia, so I said, I had enough. Ayong Net safe. Ayong Net, Ayong Net. He said, Oh, yes, in Nana Leaguma Novo, no? I dream I had enough. No, you got Yasin Nana Lea Guman no Chaku, Wega, Senda and Eda T. Hello, ain't a cool of your lucian. She John Epsi, I look for it, Yellow. I had another. Recording stopped. Recording in progress. I young up Chi John. Chi John, so I got say a Chi John of your say go a key tala, Yellow. Divega, Yasin Vega. Say a dia, what? Hello. Hello, where Tana and Tani Lu left donor. Dia Tana. Young Tana, you only a dia. Tana, Tania, a dia, the Iron Wagani, one. Say, say, what dia, I was what it. Oh, Tabaro. Hello. Oh, the Mango Gilusian, eh? Manga, Mia, Mango, me, Vima. The Ponyaga, Ponya, dia. Poyga mamma matiara. Mango miara, mango mamma she went a mia, she went a tia, my view. Miane a tia bona, as I do a little lady. Ah, since I tell her about, I'm so. Since I won't send any day, your piara, didia lydia. No, hello. Hello. Nah, yet. What man, gee, there's a no. Many up on Yapo, not on Yap, Mamma upon it, Ponyga Mamma Tiara, man, my tiara, man up mea, Ponyga Tiabo. I want my movie wrong, as rather who, she laughed. And the dear lady who walk. No, and the Pony machine went there, Nas on a ship. I don't cut young and about canang, I want machine went there, Nas on a ship, you know, that's that. Got it. Shannon now, got up, I'm here. Shimbona, man, Uber Mali, baby. At all, only bump of an angle, so I'm saying, and the young man. He am a she in it. Now, so it's swell me out. I look young man, no back can I have a machine and I saw my ship. At all, I'll be. No, Malay Georgia, the dialect of Alicia. Malay Georgia, I don't say so. She. No, I don't beg a tapi loin lay, Sonya Quare. Aria, you are quite a simple paw, winter for Aria, only day wears air, Sonya. I don't beg you, Yaka. I don't beg you at Opera. Eh? Oh, so I don't go. I young are, you didn't any city where be my seat at a you didn't any where be at two ama. A primitive to a primacomedy. I know, you know, I young up yet than I'm you, but I'm yet than I see that, sick up yet than I see, and say, tell my killie that. I young with obvious to put that door shin in it. You know, she might eat yet than I she get up. I young beggar, son yako, that happened eighty web. So they have your chin, if you know. And I let Ion Zona Jar. Get an akili thou. You forgot, pay them make it, sir, Melopium. Ion let the ammer say, let the ammer. Ion let say a sender move, let the ammer, so that. He pins on that, Halit, who are ye cheated. No way, Ion will man, pony, the way, so air. Adamare jar, jarling, and he's a dwelling, Joa. Darling, and let the goose say, I'm a quack, sonny me over. I don't mind up this year, so I don't want to help him. I don't need to focus on him alone. I don't want to help him. I don't let man's idea and say back with a man's idea. I don't say yes, send him over there. Man's idea, I mean, don't get the lingo by my name and the whole program. I don't know what I mean. Yeah, Sonny Yelp. Somebody, Stone Mario. No, let's not lay on my paper. Bob Job, you're not deluded. You're there. A good food, so kind of a mayor. Now, Jaladaria Bama, they cut out of mobile, drenching the other way.
เออกูเยสิเยจริงจังหมู่ปี่สงหมู่ยงแก่หมู่ป่อเนาะมาเจอรบเจอน่ะดีนาราดีดีเฉยมาเราไม่เจอไหนได้มั้ยไอ้นาราดีด้วยจนวริยะตีถองเลยยะได้ใจยงอ่ะล่ะเว้ยใจยงเองสิทธิ์วริยะนี่ผิดล่ะล่ะเว้ยดีมาแล้วบายุคตินันนี่เวนาริสิญญ์แล้วนานี่ล่ะเว้ยหั่นล่ะตรียะเองก็ด่ากันก้าวเนี่ยเลยบอกอ่ะมั้ยป่ะเนาะแล้วเนี่ยเนี่ยตรียะเองอ่ะดาริยะกูနှိပ်ဆက်တာပဲဆိုရင်ก้าวน่ะเว้ยแต่ว่านานี่มาเว้ยไอ้อย่างเปลี่ยนสิญญ์ได้อ่ะได้มั้ยไอ้เฉยมาบาแล้ววริยะเว้ยสิทธิ์พาวเวอร์ไม่ရှိလို့ป่ะเนาะကျွန်တော်တို့စိတ်ရဲ့ power တစ်ခုလိုအပ်တယ်ပေါ့ဟုတ်တယ်ဒါ power တွေပြည့်စုံအောင်လည်းအထောက်အပံ့စရဏပိုင်းဆိုင်ရာလိုအပ်တယ်ပေါ့နော်ကျွန်တော်ကျင့်ရမှာ power တည်ဆောက်ရမှာဖြစ်ပါတယ်ဝိမာတလို့ပါပဲ mastery strength ရဟုတ်ကဝိမာတလို့ပဲစိတ်ရဲ့ power ရဟုတ်ဆိုရလဲအဲကျွန်တော်တို့အခက်ခဲတွေကိုဖြတ်တန်းကြတာပေါ့ယုံကံစိတ်နဲ့ပတ်သက်တဲ့အခက်ခဲတွေပေါ့နော်ယုံကံညာရတယ်ကျုံကံကြတာပါပဲ။ဒါတည်းလဲဟိုတရားထုတ်မှမဟုတ်ဆရာတို့သူပြင်သားမှာလုပ်တယ်လုပ်ရတယ်ဆိုတော့လဲယုံကံရတာပဲစိတ်ထဲကအာယုံရတယ်စိတ်တိုင်းကြောင့်လဲလုပ်ရတယ်ပြီးအောင်လဲလုပ်ရတယ်ပြောရဆိုရတယ်ခန္ဓာကြည့်ရတယ်ထိုင်နေရတယ်ပြောရတယ်ဆိုတော့အဲဒီကဆရာတို့ယုံနေရတာပါပဲကိုယ့်ရဲ့ target တစ်ခုကိုရောက်ဖို့ကလဲအဲ့လိုနဲ့ပဲစိတ်ရဲ့စွမ်းအားတွေကောင်းလာတာပေါ့နော်အဲကောင်းလာမကျူးဝဖြစ်လာတာပါပဲစိတ်တဲ့ရုံးကံမှုပေါ့နော်ဒါအလေးချင်းဖြစ်သွားတာပါပဲဟုတ်ပါပြီအဲ့တော့ဒီပြောကြဆိုကြတာလေးတွေကဟိုတော်တော်ကောင်းနေပါပြီဆရာတို့အဖွဲ့မှာအဲ့တော့ဘာပဲလို့တာလဲဆိုခုနကလို့ပေါ့နော်အဲနောက်နောက်လဲငြိမ်းတာလေးပြောတယ်မကြောပြောတာလေးဆရာဟိုးရင်တော့တဲ့နေကောင်းရင်ဆရာသိတ်သဘောကြတာပဲနေအဲ့ဒီနေမကောင်းလိုက်လို့ရှင်လေအကုန်စိတ်ထဲက exhaustive ဖြစ်သွားတယ်လို့ဆိုဆရာပြောတာဆရာကတည်းကဒီ English စာလေးပြောပြတယ် exhausted stick ဖြစ်တာအဲ exhausted the rest time to ဘာမှအဲ့ဒီကလည်းအဲ့ exhausted ကဘယ်ဟာရတာလဲဆိုဆရာငယ်အရင်တော့ပေါ့နော်ဆရာလေးရင်တိုက်လေးရင်အကြောင်းတွေဝါသနာပါခဲ့တယ်အဲ့တော့တိုက်လေးရင်အကြောင်းတွေဝါသနာပါရောဒီ history တို့ဒီအရက်တင်တဲ့စစ်ပွဲတွေဖြစ်တဲ့အခါမှာ history လေးရင်မောင်သမားတွေကတမေဆိုင်နဲ့ပြည့်လို့ရှင်မိုးပေါ်ထောင်အကုန်ဒင်းကိုပါဝါကုန်ထိုးပြီးတက်တာနောက်ကဒုံမြန်လိုက်လာသူ့ကိုပြစ်မဲ့ဒုံမြန်နီးလဲနီးလာသူကဒီလင်းရဲ့ပါဝါကိုပိတ်ပြစ်လိုက်တာပိတ်ပြစ်အောက်ကဇောက်ထိုးကြတာအဲ့မှာဒုံမြန်ကျော်သွားလိုက်တာပြုတ်ကျသွားတယ်လင်းရဲ့အောက်ကျတယ်ဒုံမြန်အပေါ်ပဲလင်းသူကအပူကိုလိုက်တာဒီ heat seeking heat ကို seek လိုက် seeking လုပ်လာနောက်ကလိုက် heat ကိုလင်းရဲ့အပူကိုဒီကောင်ဒုံမြန်လိုက်တာလိုက်တော့ပေါင်ဝါလည်းပိတ်ရောလေမပူမရှိတော့ဘူးပူလွတ်တာမရှိတော့ဘူးအဲ့တော့အပေါ်မှာအပူကကြံရတော့ဒုံးမြန်အပေါ်ပဲတက်သွားတယ်ဒီကောင်လေရန်အောက်ပြုတ်ကျပြုတ်ကျတဲ့အချိန်မှာသူအင်ဂျင်ကိုပြန်တင်လိုက်တာတင်လိုက်အင်ဂျင်က exhausted ဖြစ်သွားပြီဘလို့မှမရတော့အဲ့ဒါခံပြီးတော့ပဲသူလိမ့်နေတာပဲအဲ့တစ်ချိန်ကြာမှသူကအင်ဂျင်ကိုအဖြည်းဖြည်းပြန်တက်လာအဲ့တော့သူက exhausted လို့သုံးတယ်ဒီ power ပြန်တင်လို့မရတော့ပြုတ်ကျသွားတာပြုတ်ကျသွားတာအဲ့ဒါအဲ့ဒီစကားလုံးလေးအဲ့ဒီကမှတ်မိနေတော့နေမကောင်းလို့ရှင်လဲစိတ်ကပြုတ်ကျသွားတယ်။ဒါလို့ဆရာ exhaustic တူလေအဲ့မှာကြမ်းလာပြီနော်အဲ့တက်ကတူကြောင်းသားဘွားလောက်တဲ့ဆရာစာရီဖတ်ခဲ့တာတွေကအခုပြန်ပြီးတော့ဒီဟာကို exhaustic လေးပြန်ပေါ်လာတာဒီဟာလေးကအဲဟိုပြောကျင်နေစိတ်တွေအလွတ်လွတ်လေတညာတွေကပိုတောင်ကောင်းလာလို့ပဲကြီးလေမမေ့လေဖြစ်လေမမေ့ပါနိုင်ဖြစ်နာမေ့ပါနိုင်မဟုတ်တော့မမေ့ပါနိုင်နော်နော်အဲ့အလျာအဲ့တော့နေမကောင်းလို့ရှိရင်လေဘာမှလုပ်ဆရာမရှိတော့ဘူးဆိုစိတ်တည်းကတိတ်နေလို့ကောင်းတာခုခန္ဓာကိုယ်လေးကိုဟိုငြိမ့်သွားတာပဲပေါ့နော်စိတ်တည်းကဘယ်မှမပြောင်းတော့ဘူးဆိုတော့အဲ့တော့နောက်နောက်ရေးအောချခြင်းရေးအိုမီခရိုနာဖြစ်လိုက်တော့မကြော့ပြောရမှာကြောင့်ရေတော့ပါလေအဲ့တော့နောက်နောက်ဇောပြကြတာအိုမီခရိုနာဖြစ်ခိုက်တော့ဒီအိုမီခရိုနာဖြစ်ပြီးတော့ ਈ ဇာအဲ့တော့အဲဒီကဘလို့လူမမလို့ကျင့်လို့ပါလေလူမမလို့ကျင့်ရဇောမချနိုင်ဘူးသူကလူမမလို့သာပြောရတာတကယ်တမ်းလူမမဖြစ်ဖူးမှအဲ့လိုလူမမလို့အဲပြုတ်ကျသွားတာပေါ့နော်ဆရာသိတဲ့သဘောကျတာအဲ့အဲ့ဒီအချိန်မှာတရားမှတ်တာစိတ်အနေထားလေးတစ်ခုကို
ဒီအုပ်ခါဆိုတဲ့ဟာလေးသင်ရှားလာဥပ္ပကတန်ဘောဆင်ဆိုဘောဆင်ခုနပါတယ်ကဒါလေးကသိရဲ့ကြည်တယ်အဲ့တော့ဇောပြုတ်ကြဘူးကလည်းဒီဥပ္ပခအကောင်းဇောပြုတ်ကြတယ်ဒီဥပ္ပခလေးအကောင်းပါအဲ့တော့ဥပ္ပခအကောင်းမှုကဥပ္ပခ sense ကိုစတင်ရဖို့အရေးကြီးလာတယ်ဒါတော့ဥပ္ပခ sense ဆိုအဲ့ခုနကလို့ပေါ့နော်ဇောပြုတ်ကြတဲ့ဟာလေးတွေကိုဒီဒီနားလည်လာပြီးတော့အဲ့ဒီနေရာလေးတစ်ခုကို